လာပါကျွန်တော်ရမေရတော့ဒေါက်တာကွန်နူရာဖြစ်ပါတယ်ကျွန်တော်လည်းဒီနေ့ဆွေးနွေးကြံပြီးသားမယ့်အကြောင်းအရာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့သတိဆိုင်ချစ်တူတော်များဟာဆိုလို့ရှိရင်ဒါအစာကြောင့်တွေကျွေးလို့ရှိရင်ခွေးကြောင်လေးတွေမှာကြောက်ကက်ယောဂါဖြစ်စေတယ်ဆိုပြီးမှတချို့တွေဆိုလို့ရှိရင်ဒါမကျွေးရတဲ့လူတွေကများနိုင်တယ်ပေါ့နော်အဲဒီရဲ့စကားဟာဆိုလို့ရှိရင်ကျွန်တော်ဒါဘယ်ကနေဆင်းသက်လာတယ်တော့မသိဘူးပေါ့နော်ကျွန်တော်တို့လိုမျိုးအဲဒါသတိဆိုင်အစိကူကန်နဲ့အစာနဲ့တွဲဖွင့်ထားတဲ့လူတွေအတွက်ကျတော့ကျွန်တော်တို့ဒါအစာကြောင့်ဒီရောင်းမကောင်းတော့ဘူးလို့ကျွန်တော်နေဒါအနေငယ်စလိုက်အောင်ပါပေါ့နော်အဲ့တော့ကျွန်တော်တို့ဒီရဲ့ဇကားကဒါတကယ်ပဲမှန်သလားမမှန်သလားပေါ့နော်ဒီကြောင်းရနဲ့ဆက်ဆက်ပြီးမှကြောက်ကက်ယောဂါဘာကြောင့်ဖြစ်တာလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်နေဒီနေ့ဆွေးနွေးပြပြပြီးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကြောက်ကက်လို့ပြောလိုက်တာနဲ့ဒါလူတော်တော်များများဟာရင်းနှီးပြီးသားဖြစ်နေတယ်ပေါ့နော်ဒါကျွန်တော်တို့လူတွေမှာလည်းရှိတယ်ခွေးလေးကြောင်လေးတွေမှာလည်းရှိတယ်တခြားသောတရိတ်ဆန်တွေမှာလည်းကျွန်တော်တို့ကြောက်ကက်ဆိုတာရှိတယ်ပေါ့နော်အဲ့လိုရှိတဲ့အခါမှာကျွန်တော်တို့ဒီကြောက်ကက်ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီရဲ့ခန္ဓာကိုယ်အတွက်ဘာလေးကိုလှုပ်ဆောင်ပေးတယ်လဲဆိုတာနဲ့ပတ်သက်ပြီးမှဒါကျွန်တော်တို့သိထားဖို့တော့လိုလိမ့်မယ်ပေါ့နော်ဒီလိုမျိုးလေးတွေကျွန်တော်တို့သိထားပြီဆိုလို့ရှိရင်ကျွန်တော်တို့ဒါဆောင်ရံရှောင်ရံလေးတွေလည်းသိပြီးသားဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြောက်ကဲ့ရဲ့လုပ်ငန်းဆောင်တာတွေမှာဆိုလို့ရှိရင်ပထမဆုံးတစ်ချက်အနေနဲ့မလုပ်ပေးလဲဆိုရင်သူ့အနေနဲ့ကျွန်တော်တို့ဒီခန္ဓာကိုယ်တွေထဲမှာရှိတဲ့အဲသွေးပေါ့နော်ဒီသွေးကနေပြီးမှပေါ့နော်ဒီအညစ်အကြေးတွေအစိတ်တောက်တွေကိုသူ့အနေနဲ့ဈေးကနေတစ်ဆင့်စွန့်ထုတ်ပေးတဲ့အလုပ်ကိုကျွန်တော်တို့ဒါလုပ်ပေးရေပေါ့နော်နောက်တစ်ခုကဆိုလို့ရှိရင်ဗာလဲဆိုရင်ကျွန်တော်တို့ဒါခန္ဓာကိုယ်မှာရှိတဲ့ရေဓာတ်ကိုထိန်းကြီးပေးတဲ့စားဓာတ်တွေကိုကျွန်တော်တို့ဒါထိန်းကြီးပေးတဲ့အလုပ်ကိုလုပ်တယ်ပေါ့နော်နောက်တစ်ချက်ကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့အဲဒီသူ့အနေနဲ့ဟော်မုန်းတွေထုတ်တယ်ထုတ်တက်လိုက်တဲ့ဟော်မုန်းတွေကကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးဖြည့်အားကိုထိန်းကြီးပေးတဲ့နေရာမှာအလုပ်လုပ်တယ်နောက်တစ်ချက်အရေးပါတဲ့အချက်ရှိရပေါ့နော်အဲ့ဒါဗာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီသွေးလီဦးဆဲတွေပေါ့နော်အဲသွေးလီဦးဆဲထုတ်လုပ်တဲ့နေရာမှာသူကတစ်ဖက်တစ်လမ်းအနေပါဝင်ကူညီပေးတဲ့အရေးပါတဲ့အင်္ဂါအစိတ်ပိုင်းတစ်ခုဖြစ်တယ်ဆိုတာကျွန်တော်တို့ဒါသိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီလိုမျိုးသောလုပ်ငန်းဆောင်တာကိုဒါလုပ်ပေးနေတဲ့အကြောက်ကကြီးကအကြေးကြီးဒါကျွန်တော်တို့ဒါပျက်စီးသွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကလုံးဝအသက်ဆုံးရှုံးဒီအထိဖြစ်နိုင်တာကိုကျွန်တော်တို့အနေနဲ့ဒါတိထားဖို့လိုတယ်ပေါ့နော်ဒီလိုမျိုးသောကြောက်ကက်ကိုပျက်စီးစေနိုင်တဲ့အကြောင်းအရာတွေရှိတယ်ပေါ့နော်အဲ့ဒီအကြောင်းအရာတွေကဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးတစ်ခုအနေနဲ့ဆိုရင်အစာအတော့ကြောင့်ပေါ့နော်အစာအတော့ကြောင့်လို့ပြောမယ်ဆိုရင်ကျွန်တော်တို့ခုနကပြောတဲ့စကားရောက်လာပြီပေါ့နော်ဒါအစာကြောင့်ကျွေးရင်ကုလေးတွေကြောင့်လေးတွေကြောက်ကက်ရောဂါတကယ်ဖြစ်မဖြစ်ဆိုတာကျွန်တော်တို့တစ်ချက်လေ့လာကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကျွေးတဲ့အစာကြောက်ကဘယ်လိုမျိုးသောအစာကြောက်လဲဆိုတော့ကျွန်တော်တို့တစ်ချက်တီးဖို့လိုတယ်အဲကျွန်တော်တို့ဒီဈေးထဲမှာရောင်းနေတဲ့အဲကြောင်စာတွေရှိနေမယ်တချို့ကကျတော့လေကျွန်တော်တို့ဒါ brand ရောင်းတာရှိတဲ့တချို့ကျတော့လေဒစိတ်ဒီပါတွေဘာမှမပါဘဲနဲ့ရောင်းနေတာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့လိုရှိတဲ့အခါမှာကျွန်တော်တို့အဲဒါကြောင်ကလေးအစာဆိုလည်းဒီရာပဲပြီးတယ်ကြောင်ကြီးစာဆိုရင်လည်းဒါပဲပြီးတယ်ပေါ့နော်ဘယ်လိုမျိုးသောအဲကြောင်လက်စာပဲပြီးအကုန်ပေါ့နော်ဒီလိုမျိုးကြောင်စာဆိုရင်လည်းဒါမျိုးပဲပြီးတယ်ခွေးစာဆိုရင်လည်းခွေးစာဆိုတာနဲ့ကျွန်တော်တို့ဒါအသက်ရွယ်ပြီးအကုန်ကျွေးလို့ရပြီလို့ကျွန်တော်တို့ဒါမှတ်ယူထားကြတဲ့လူတွေရဲ့အလွဲမားတွေပေါ့နော်အဲ့တော့ကျွန်တော်တို့အဲဒါခွေးလေးတွေကြောင်လေးတွေကိုဒါကျွန်တော်တို့ဒါပရိုတင်းဓာတ်တွေအရင်မြင့်မားတဲ့အစာတောက်တွေအစာဓာတ်တွေအရင်မြင့်မားတဲ့အစာတောက်တွေဒါကျွန်တော်တို့တကယ်ကျွေးမိခဲ့မယ်ဆိုလို့ရှိရင်ကြောက်ကက်ယောဂါကလုံးဝဖြစ်စီမှသိကြတယ်အကယ်၍ဒါကျွန်တော်တို့ဒီရဲ့အစာကြောက်ထဲမှာပေါ့နော်အစာကြောက်ထဲမှာပရိုတင်းဓာတ်ကလည်းအရင်မြင့်မားနေတာမျိုးတွေအပြင်စားဓာတ်ကလည်းအရင်မြင့်မားနေတဲ့အစာကြောက်မျိုးတွေကိုကျွေးမိရဆိုလို့ရှိရင်တော့လုံးဝကြောက်ကက်ယောဂါဖြစ်မှာအရာရာတိုင်းလုံးသိကြတယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့အဓိကကကျွန်တော်တို့သူတို့ရဲ့အသက်အရွယ်လိုက်ထုတ်ထားတဲ့ကြောင်စာ6တွေကိုခွေးစာ6တွေကိုစနစ်တကျကျွေးမွေးရဆိုလို့ရှင်တော့ကျွန်တော်တို့ဒါပညာရှင်တွေကဖော်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါလုံးဝအရာရာတိုင်းလုံးကျွေးလို့ရတယ်ကြောက်ကက်ယောဂဖြစ်မှာမဟုတ်ဘူးပေါ့နော်ဒါကကျတော့ကျွန်တော်တို့အစားအသောက်ကြောင့်ဖြစ်စေတာနောက်တစ်ခုကကျတော့ဗာလဲဆိုလို့ရှင်ကျွန်တော်တို့ဒါအသက်အရွယ်ကြောင့်ပေါ့နော်အသက်အရွယ်ကြောင့်ကြောက်ကက်ယောဂါဖြစ်တာပေါ့နော်အဲ့ဒီမှာဆိုလို့ရှင်ဗာလဲဆိုလို့ရှင်ကျွန်တော်တို့ခွေးလေးတွေကြောင်လေးတွေလာဆိုလို့ရှင်ကျွန်တော်တို့အသက်9မိနစ်နောက်ပိုင်းမှာဆိုလို့ရှင်ကြောက်ကက်ကကျွန်တော်တို့ဒါကြောက်ကက်ယောဂါဖြစ်နိုင်ခြေပိုများလာပြီပေါ့နော်ဘာကြောင့်လဲဆိုတော့သူ့အနေနဲ့အဲဒါအတွင်းထဲမှာ9မိနစ်လုံးဒီသူ့ရေးသေးကအညစ်အကြေးတွေအစိတ်တောက်တွေပိုဖယ်ရှားစစ်ထုတ်ပေးနေရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါ9မိနစ်နောက်ပိုင်းမှာဆိုလို့ရှင်ကြောက်ကက်ယောဂါဖြစ်နိုင်ခြေပိုများလာပြီဒီလိုပဲပေါ့နော်ကျွန်တော်တို့ကြောင်လေးတွေမှာဆိုလို့ရှင်ကျွန်တော်တို့ဘာပဲပေါ့နော်ကျွန်တော်တို့ဘလောက်ပဲစနစ်တကျကျွေးအစာကျွေးတွေဆိုတဲ့ကြောင်မျိုးကိုမဆိုပေါ့နော်ကျွန်တော်တို့ဒါအသက်15နှစ်နောက်ပိုင်းမှာဆိုရင်ကြောက်ကက်ယောဂါလုံးဝဖြစ်နိုင်ခြေ
50ရာခိုင်နှုန်းရှိတယ်ဆိုတာကျွန်တော်တို့အနေနဲ့ဒါသိထားဖို့လိုနေမယ်ပေါ့နော်ဒါကြတော့ကျွန်တော်တို့ဒါအသက်အရွယ်အကြောင်းပေါ့နော်အသက်အရွယ်နောက်တစ်ခုကကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါခန္ဓာကိုယ်အထက်ကိုပိုးတွေဝင်တာပေါ့နော်ဒါစီးလမ်းကြောင်းပိုးဝင်တာမျိုးပေါ့နော်ရောဂါပိုးကြောင်းမလို့လဲကျွန်တော်တို့ဒါကြောက်ကပ်ပျက်စီးတာမျိုးတွေရှိနေတယ်ဆိုတာကျွန်တော်တို့သိထားဖို့လိုတယ်ပေါ့နော်ပြီးသွားရင်ဘာလဲဆိုတော့ကျွန်တော်တို့ဒါခွေးလေးကြောင်လေးတွေကိုအဲဒါရေမတောက်ဘူးဆိုတိုင်းလဲကျွန်တော်တို့ဘာမှမတိုက်ပဲပြစ်ထားတဲ့လူမျိုးပေါ့နော်အကယ်၍ဒါဒီလိုမျိုးပြစ်ထားညာကနေပြီးမှရေတဲ့ဆုံးရှုံးမှုကအရန်ကြီးကိုပြင်းထန်လာပြီးအရန်မြက်မားလာပြီးဆိုရင်ကျွန်တော်တို့ကြောက်ကပ်ကပြဿနာတက်နိုင်နေဆိုတာကျွန်တော်တို့ဒါသိထားဖို့လိုတယ်ပေါ့နော်ပြီးသွားလို့ရှိရင်ဘာလဲဆိုတော့ကျွန်တော်တို့အဓိကကဒီကြောက်ကပ်ဟာဆိုလို့ရှိရင်အဲဘယ်လိုမျိုးအခြေအနေပေါ်မှာမူတည်ပြီးထပ်ဖြစ်နိုင်လဲဆိုရင်ကျွန်တော်တို့ဒါမျိုးရိုးလိုက်တာမျိုးပေါ့နော်မျိုးရိုးပစ္စည်းအရာကျွန်တော်တို့အဲဒီကြောက်ကတ်မကောင်းတဲ့အကောင်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကြောက်ကတ်ယောဂါကိုခံလာရတာမျိုးရှိမယ်ပေါ့နော်အဲပြီးရင်ဘာလဲဆိုတော့ကျွန်တော်ခန္ဓာကိုယ်ရဲ့ခုခံအာဆနစ်ကဒါချွေရင်းချက်တစ်ခုခုရှိနေခဲ့တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကြောက်ကတ်ယောဂါဖြစ်နိုင်ခြင်းရှိတာကိုသိထားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒါဒဏ်ရာအနာတရားတစ်ခုခုရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါသွေးဆုံးရှုံးမှုအရန်များတဲ့အကောင်မျိုးဆိုရင်လည်းကြောက်ကတ်ယောဂါဖြစ်နိုင်ခြင်းရှိတယ်ဆိုတော့ကျွန်တော်တို့ဒါတတိထားဖို့လိုတယ်ပြီးရင်ကျွန်တော်တို့ဒါခွဲစိတ်ပြီးသွားတဲ့အခါမှာကျွန်တော်တို့ stress ရတဲ့အကောင်မျိုးတွေမှာဆိုရင်လည်းဒါကြောက်ကတ်ယောဂါကိုကျွန်တော်တို့ဒါဖြစ်စေနိုင်တာမျိုးကိုကျွန်တော်တို့ဒါသိထားဖို့လိုတယ်ပေါ့နော်နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအစိတ်တောက်တွေပေါ့နော်ကျွန်တော်တို့လူတွေအတွက်ကကျတော့ကျွန်တော်တို့ဘာမှမဖြစ်စေပေမဲ့ကျွန်တော်တို့အိမ်မှာနေစဉ်သုံးနေတဲ့ဒီမိဖို့ချောင်းသုံးပစ္စည်းတွေပေါ့နော်ဘယ်လိုမျိုးသောပစ္စည်းတွေလဲဆိုရင်ကျွန်တော်တို့ဒါမိဖို့ချောင်းထဲမှာရှိတဲ့စားလို့စနွန်တို့ပေါ့နော်ပြီးရင်အယောင်တင်တို့အဲဒါမျိုးတွေပေါ့နော်ဟင်းကပ်အမွေးကြိုင်အားလုံးပါဆိုလို့ရှိရင်လည်းကျွန်တော်ခွေးလေးတွေကြောင်လေးတွေနဲ့မတည့်ဘူးအဲကောင်လေးဒါကျွန်တော်တို့ကြွေးမိမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကြောက်ကပ်ယောဂါဖြစ်စေနိုင်တယ်ဆိုတာကျွန်တော်တို့သိထားရမယ်ပြီးရင်ကျွန်တော်တို့အိမ်မှာရှိတဲ့ဒီကြမ်းကင်းတွေကြမ်းတိုက်တဲ့ဆေးရည်တွေမျိုးတော့လည်းကောင်ချွတ်ဆေးတွေတော့လည်းကောင်ဆက်ပြာမုံတွေတော့လည်းကောင်ပေါ့နော်ဒီလိုမျိုးတွေကိုကျွန်တော်တို့ကြမ်းကင်းတွေမှာအသုံးပြုထားပြီးမှပြောင်းအောင်ပြန်မတုံမိတဲ့အခါမျိုးမှာသူတို့ရှာတွေနဲ့ရရင်ရပ်ဖန်များလာရဲဆိုလို့ရှင်လဲကျွန်တော်တို့ဒါကြောက်ကပ်ပြဿနာကိုဖြစ်စေနိုင်တဲ့အကြောင်းရင်းထဲမှာတစ်ခုပါတယ်ဆိုတော့ကျွန်တော်တို့ဒါသိထားဖို့လိုရယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှင်ကင်ဆာကြောင့်မလို့ပေါ့နော်ကျွန်တော်တို့ဒါကင်ဆာကြောင့်မလို့လဲကျွန်တော်တို့ကြောက်ကပ်ယောဂါကြောက်ကပ်ပြဿနာတတ်နိုင်တယ်ဆိုတာကျွန်တော်တို့ဒါတိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြောက်ကတ်မှာကျွန်တော်တို့ဒီယောဂါဖြစ်စီတာမှာပေါ့နော်ဒါယုတ်တဲ့ကြောက်ကတ်ယောဂါဖြစ်တာရှိတယ်ကျွန်တော်တို့ဒါနာတာရှိဖြစ်တာမျိုးဆိုပြီးမှကျွန်တော်တို့ဒါနှစ်ပိုင်းနှစ်ခုခွဲထားတယ်ဆိုတာကျွန်တော်တို့သိဖို့လိုတယ်အကယ်၍ဒါကျွန်တော်တို့အများသောအားဖြင့်ကတော့ပေါ့နော်ဒီနာတာရှိဖြစ်တာကပုံပြီးမှများတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့တချို့တော့ဒါသိပ္ပံပညာရှင်တွေကဆိုလို့ရှင်ကြောက်ကတ်ယောဂါဟာဆိုလို့ရှင်ကျွန်တော်တို့ဒါဖြည်းဖြည်းလေးနဲ့ပေါ့နော်အသက်ကိုညင်းပြီးမှတက်တဲ့ယောဂါဆိုပြီးမှကျွန်တော်တို့ဒါသင်စားပြီးမှပြောထားတာမျိုးတွေရှိတယ်ပေါ့နော်သူ့အနေနဲ့ပေါ့နော်ဒါကြောက်ကပ်ဟာဆိုလို့ရှိရင်ကျွန်တော်တို့ဒါအသက်ကြီးလာတာနဲ့အများတဖြည်းဖြည်းနဲ့ပျက်စီးသွားတယ်ပျက်စီးသွားတယ်ပေါ့နော်ဒီလိုမျိုးပျက်စီးသွားတာမျိုးပေါ့နော်ဒီလိုမျိုးကိုသူ့အနေနဲ့ဆိုလိုချင်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအကြောင်းအရာတွေဟာဆိုလို့ရှိရင်ကြောက်ကပ်ယောဂါကိုဖြစ်စေနိုင်တဲ့အကြောင်းတွေပေါ့နော်အဲ့တော့ကြောက်ကယောဂါကျွန်တော်တို့စတင်ပြီးမှဖြစ်နေပြီဆိုလို့ရှင်ကျွန်တော်ဘယ်အချက်တွေကိုကြည့်ပြီးတော့သိနိုင်မလဲဆိုတာနဲ့ပတ်သက်ပြီးထပ်ပြီးမှဆွေးနွေးကြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြောက်ကယောဂါစတင်ပြီးမှဖြစ်နေပြီဆိုလို့ရှင်ရေအယံငတ်တာမျိုးတွေကျွန်တော်တို့ရှိလာတာရေရှိတာမျိုးတွေတွေ့ရမယ်ပေါ့နော်အဲ့လိုမျိုးတွေ့ရပြီဆိုလို့ရှင်ကျွန်တော်တို့ဒါတတိထားဖို့လိုလိမ့်မယ်ပြီးတော့လို့ရှင်ကျွန်တော်တို့ဒါဟိုပေါ့နော်ရေအယံတောက်တယ်တောက်ပြီးတော့ကျွန်တော်တို့ဒါစီးရအရန်သွားတာမျိုးပေါ့နော်စီးအများအများကြီးသွားတာမျိုးဆိုလို့ရှိရင်ကျွန်တော်တို့ကတတိထားဖို့လိုတယ်အဲကျွန်တော်တို့ခွေးလေးတွေမှာကျတော့ကျွန်တော်တို့ရရန်တောက်တယ်ဆိုရင်စီးအရန်သွားတာမျိုးကျွန်တော်တို့ဒါအရန်တိတာကြောင်မေးမှာကျတော့ကျွန်တော်တို့ဒါရေရန်တောက်တယ်တောက်ပြီးတော့သူတို့တွေကအပြင်းမှစီးသွားတာမျိုးဆိုရင်ကျွန်တော်တို့ဒါမသိနိုင်ကြောင်နေမှာကျတော့ကျွန်တော်တို့နည်းနည်းလေးကိုဒါကြောက်ကရောကဖြစ်နေရင်ဖြစ်ဘူးဆိုတာကျွန်တော်နည်းနည်းလေးပြောရခက်တဲ့အထင်မှာပါတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကကျတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါကြောက်ကအားဆိုလို့ရှင်၃ပုံပုံလို့ရှင်၂ပုံတော့ပြည့်စည်နေပြီဆိုလို့ရှင်ကျွန်တော်တိနိုင်တဲ့အချက်တွေပေါ့နော်အဲ့လိုမျိုးချက်တွေမှာကျွန်တော်တို့အပေါ်မှာပြောခဲ့တဲ့ရေအရန်ငတ်လာတာမျိုးတွေစီးအများကြီးတွားတာမျိုးတွေအပြင်ကိုပေါ့နော်ဒီမျိုးအပြင်ကိုကျွန်တော်တို့ weight တွေလည်းကျလာပြီးပြီးတော့လို့ရှင်အမွေးမြင်တွေရဲ့အယောင်တွေကလည်းလုံးဝမေးမိန်သွားပြီးပြင်အစာမစားတော့ဘူးပြင်စီလံကြောင်းတွေကိုခဏခဏပိုးဝင်နေဆိုလို့ရှင်ဒါဆိုလို့ရှင်ကြောက်ကယောဂါမှာအာကြောက်ကကသုံးပုံပုံလို့ရှင်နှစ်ပုံတော့ပျက်စီးနေပြီဆိုတာကျွန်တော်တို့ဒါပြသတဲ့လက္ခဏာဖြစ်တယ်ပေါ့နော်အဲ့ဒါပြင်ုံမှဘာလဲဆိုတော့ကျွန်တော်တို့
ဒီအစာတောက်တွေမစားတော့ဘူးပေါ့နော်ဒါအစာစားခြင်းစိတ်တွေလုံးဝပျောက်သွားပြီးဝိတ်ကျသွားပြီးဒီလိုမျိုးအပြင်ကမှဘာတွေကိုထပ်ပြီးမှတွေ့ရနိုင်တယ်လဲဆိုလို့ရှင်ရံတန်ရံသာကျွန်တော်တို့အန္တရာမျိုးတွေတွေ့ရမယ်ပြီးတော့လို့ရှင်ကျွန်တော်တို့ဗဇက်တွေမှာအနာဖြစ်လာတာမျိုးတွေကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့စီးသွားတဲ့အခါမှာဆိုလို့ရှင်လည်းစီးတဲ့မှာသွေးပါလာတာမျိုးတွေစီးဟာဆိုလို့ရှင်ကျွန်တော်တို့ဒါအနက်အရင်နံတာပေါ့နော်ဘယ်လိုမျိုးသောအနံ့လဲဆိုရင်ကျွန်တော်ကအမိုးမီးယာအနံ့ပေါ့နော်ဒီလိုမျိုးသောအနံ့စူးရှက်ရှာအနံ့ကြီးကိုကျွန်တော်တို့ရနေတာမျိုးတွေအဲပြီးတော့လို့ရှိရင်ဘာလဲဆိုတော့အဓိကကဒီလေးလံမျိုးမှာထိုင်ပိုင်းနေရအရင်ချိနေနေတဲ့ပုံစံမျိုးကျွန်တော်တို့သွားပြီးမှတွေ့ရမယ်ပြီးရင်ကျွန်တော်ကြွက်သားတွေဟာဆိုလို့ရှိရင်လည်းကောင်းကောင်းအလုံးမလုံးနိုင်တော့ဘဲနဲ့လုံးဝပျောက်ခွေနေတာမျိုးတွေကျွန်တော်တို့ဒါသွားပြီးမှတွေ့ရနိုင်တယ်ပေါ့နော်ဒီဟာတွေဆိုတာဆိုလို့ရှိရင်ကျွန်တော်တို့ဒါကြောက်ကြက်ယောဂါဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့တွေ့ရနိုင်တဲ့လက္ခဏာဒါဆိုလို့ရှိရင်ကျွန်တော်တို့ဒါလုံးဝတရားရဂိုင်းလုံးအဲဒီလက္ခဏာတွေတွေ့ရတာနဲ့ကြောက်ကြက်ယောဂါဖြစ်ပြီလို့ပြောလို့တော့မရသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဘာတွေကိုထပ်ပြီးမှလုပ်အောင်မလဲဆိုလို့ရှိရင်ကျွန်တော်ခုနကပြောခဲ့တဲ့အချက်တွေကိုအဲတွေ့ခဲ့ပြီပေါ့နော်တွေ့ခဲ့ပြီပုံပြီးတည်ကြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ဒါစီးစက်တာမျိုးတွေကျွန်တော်လုပ်တင်တယ်ပြီးရင်သွေးစက်တာမျိုးတွေကျွန်တော်တို့လုပ်တင်တယ်ပေါ့နော်အဲ့ဒီပြင်မှာဘာတွေထပ်လုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါအထွတ်ဆောင်ရိုက်တာမျိုးတွေပေါ့နော်ဒါကြောက်ကဲ့ရဲ့ပုံစံကိုဒါသူ့ရဲ့ပုံမှန်အနေထားဘယ်လိုရှိရဲအဲကျွန်တော်တို့ဒီလိုမျိုးကြောက်ကဲ့ယောဂါဖြစ်တဲ့အခါမှာဆိုဘယ်လိုမျိုးတွေ့ရလဲဆိုတာဆရာဝန်တွေကနေပြီးမှသုံးသပ်ပြပေးတာမျိုးတွေရှိမယ်ပေါ့နော်ဒါအပြင်မှာကျွန်တော်တို့ဒီရာလောင်းနဲ့မလုံလောက်သေးဘူးနောက်ထပ်ထပ်ကိုယ်မိမှာတည်ကျင်သေးတယ်ဆိုလို့ရှိရင်အဲကျွန်တော်တို့ရဲ့ခွေးလေးတွေကြောင်လေးတွေရဲ့ပေါ့နော်ဒါစီးကိုယူပြီးမှဒါတခွေခန်းနေမှာအဲယောဂပူးကြောင့်ဖြစ်စီတာမျိုးလို့ယူဆရဲဆိုလို့ရှင်ဒါဗတ္တိယကာချပြူခိုင်းတာမျိုးတွေလုပ်လို့ရတယ်ပြီးရင်ကျွန်တော်တို့ဒီအသားစာပေါ့နော်ဒီကြောက်ကဲ့ရဲ့အစာအနလေးကိုကျွန်တော်တို့ဒါ BIOC ယူတာမျိုးပေါ့နော်ဒီလိုမျိုးယူပြီးမှစစ်ဆေးခိုင်းတာမျိုးတွေကျွန်တော်တို့ဒါတွေလုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီကြောက်ကဲ့ယောဂဖြစ်တာတည်ကြသွားပြီဆိုလို့ရှင်ကျွန်တော်တို့လည်းဥဆုံးလောက်ရမှာဟာဆိုလို့ရှင်နားလေတက်ကြွနဲ့ပြိဆန်လေးခုဆရာဝန်နေနဲ့ကျွန်တော်တို့ကစနစ်တကျတိုင်ပင်ပြီးမှကျွန်တော်တို့ဒါသူတို့ရဲ့လမ်းညွှန်ချက်တွေကိုလိုက်နာဖို့လိုလဲမယ်ပေါ့နော်အဲအဲ့လိုမှမဟုတ်ပဲကိုကကြောက်ကဲ့ယောဂဖြစ်ပြီးဘယ်ဆေးတွေကကောင်းတယ်ဘယ်လိုမျိုးတွေတိုက်ပါပါ냐ဆိုလို့ရှင်ကျွန်တော်တို့ကအသက်အန္တရာယ်နဲ့အဲဆိုင်နာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကမာယွတ်မှုတွေဖြစ်သွားခဲ့မယ်ဆိုလို့ရှင်လုံးဝကိုအဲကိုမူမိထားတဲ့ကိုချစ်တဲ့အဲကိုလေးတွေကြောင့်လေးတွေတည်သွားတာမျိုးတွေရှိနိုင်တယ်ပေါ့နော်အဲ့တော့ကိုအနေနဲ့လုံးလို့ရတာကဘာလုံးလို့ရလဲဆိုလို့ရှင်ကြောက်ကဲ့ယောဂဖြစ်နေပြီလို့ကျွန်တော်တို့တန်တရားရှိတာနဲ့ဘယ်လိုလုပ်ရမလဲဆိုလို့ရှင်ကျွန်တော်ဒါနားလေပကြွန်းနဲ့တရိဆန်စစ်ခုဆရာဝန်ကြီးစီကိုသွားပြီးသွားလို့ရှင်ကျွန်တော်ဒါအစာအတောက်တွေရှိရပေါ့နော်ဒီလိုလေးတွေကိုအဲဒါကြောက်ကဲ့ယောဂဖြစ်နေတဲ့အချိန်မှာကျွေးရမယ့်အစာအတောက်တွေပေါ့နော်နဲရိုင်ယာကနေရဆိုလို့ရှင်လည်းကျွန်တော်တို့ဒါကြောက်ကဲ့အတွက်ထုတ်ထားတာမျိုးတွေရှိရဲအဲဟီကုံမီပေါ့နော်ဒီဟီကင်နီဆိုပြီးမှထုတ်ထားတာမျိုးတွေလည်းရှိရဲပြီးပြူရင်းနာလို့ခေါ်တဲ့အဲဒီကုမ္ပဏီကနေပြီးမှလည်းကြောက်ကဲ့အတွက်ထုတ်ထားတဲ့အစာအစာတွေရှိတယ်ပေါ့နော်ဒီကောင်မျိုးလေးတွေကိုကျွန်တော်တို့ဒါလေးချပြီးမှကျွေးပြီးဖို့လိုလိမ့်မယ်ပြီးတော့လို့ရှင်ကျွန်တော်ဒါသတိဆန်စေးကူခန်းနေမှာ6လတဲ့ချိန်လောက်ကျွန်တော်တို့ဒါသွေးထဲက pressure ကိုကျွန်တော်တို့ဒါတိုင်းကြည်တာမျိုးတွေလုံဖို့တော့လုံလိမ့်မယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကြောက်ကဲ့ယောဂဖြစ်နေပြီဆိုရင်တရိစံจิตတူတွေဘက်ကနေပြီးမှလုံလို့ရတဲ့အပိုင်းပေါ့နော်ကျန်တဲ့အပိုင်းညာကျတော့ဘာလဲဆိုရင်ကျွန်တော်တို့ဒါနားလေတွတ်ကျွမ်းတဲ့တရိစံဈေးကုဆရာဝန်ကြီးကသူတို့ကညွန်ကြားပြီးမှသူတို့လုံရမယ့်အပိုင်းတွေကိုဒါစနစ်တကျစီကမ်းမှလုံသွားပေးတာမျိုးတွေလုံလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့တကယ်ပဲပေါ့နော်ဒါခွေးလေးတွေကြောင်လေးတွေကိုဒါအစာကြောက်ကျွေးရင်ကြောက်ကဲ့ဖြစ်စီသလားဆိုလို့ရှိရင်အဲစနစ်တကျတေချာခေါ်ဆက်ထားပြီးတော့မှကျွန်တော်တို့မာလဲဆိုလို့ရှင်အဲသူ့ရဲ့အရွယ်လိုက်ကျွေးရမယ့်အစာမျိုးကဒါကျွေးခဲ့မယ်ဆိုလို့ရှင်ကြောက်ကဲ့ယောဂလုံးဝမဖြစ်ဘူးဆိုတာကျွန်တော်တို့အနေနဲ့ဒါသိထားဖို့လိုတယ်ပေါ့နော်အဲတချို့ကျတော့လည်းရှိရဲကျွန်တော်တို့အစာကြောက်ကျွေးလို့ကြောက်ကဲ့ယောဂဖြစ်မှာဆိုးတယ်ပေါ့နော်ဒီလိုမျိုးမကျွေးဘဲနဲ့အစာကြောက်တွေမကျွေးဘဲနဲ့မလုပ်လဲဆိုရင်အိမ်မှာကျွန်တော်တို့ဒါထမင်းနဲ့ခင်းနဲ့ကြက်ကြက်နာနာအလူစားတဲ့ဥစ္စာတွေပေါ့နော်လူကူကလည်းဒီအင်းအနစ်တွေပါတယ်စားပြီးမှပူတဲ့ဥစ္စာလေးနဲ့ဖတ်ပြီးမှကျွေးရမျိုးတွေလောက်ကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နေ့စဉ်စားနေတဲ့အင်းညာဒီထဲမှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်ဒါအင်းကတ်တဲ့အမွေးကြိုင်ပေါ့နော်အင်းကတ်အမွေးကြိုင်တချို့ဆိုရင်ဒါအသားအင်းချက်တဲ့ဆိုမဆလာပါတာမျိုးတွေရှိတယ်အယောင်နောက်အယောင်တင်နေ
၃နာရှိတယ်စနုံးနေ၃နာရှိတယ်စားတွေချက်သားမုံနေ၃နာမျိုးတွေရှိတယ်ဘောနော်ဒီကောင်မျိုးတွေဟာဆိုလို့ရှိရင်ကျွန်တော်တို့ဒါသူတို့လေးတွေကိုကျွေးမိခဲ့မယ်ဆိုလို့ရှိရင်ဘာရည်ဖြစ်လာမလဲဆိုရင်ရေရှည်ကျွေးမိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါကြောက်ကန့်နဲ့ဆိုင်တဲ့ပြဿနာကတော့တနည်းမဟုတ်တနည်းဖြစ်မှာတည်ကြရဲဆိုတာတည်ထားဖို့လိုတယ်ဘောနော်အဲ့တော့ဘယ်လိုကျွေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ဝင်နေတဲ့ခွေးလေးတွေကြောင်လေးတွေကိုကျွန်တော်တို့ဒါအိမ်မှာကျွေးခြင်းနေဆိုလို့ရှိရင်ကျွန်တော်တို့အသားတွေငါးတွေကိုဒါရေနဲ့ပဲလုံးဝပြုတ်လိုက်ပေါ့နော်ပြုတ်ပြီးမှကျွန်တော်ထမင်းနဲ့နေဖက်ကျွေးရမျိုးတွေလုံးတင်နေအာရှောင်းရမယ့်ဥစားတွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့လူတွေစားဖို့ချက်ထားတဲ့ဟင်းအနစ်တွေကိုကျွန်တော်တို့ဒါလုံးဝမကျွေးမိဖို့လိုတယ်ကျွေးမိရယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကအစာကြောင်ကျွေးရင်ကြောက်ကဖြစ်မှာဆိုးတဲ့အတွက်ကြောင့်မလို့အိမ်မှာသမင်းနဲ့ဟင်းနဲ့ကျွေးရင်နဲ့ကြောက်ကရောဂါဖြစ်သွားရဆိုတဲ့အကောင်မျိုးလေးတွေမဖြစ်စီခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အစာတောက်ပိုင်းမှာအဓိကစင်ကျင်ပြီးမှကျွန်တော်တို့စနစ်တကျဒါကျွေးခဲ့မယ်ဆိုလို့ရှိရင်တော့ကြောက်ကရောဂါကိုကျွန်တော်တို့ကာကွယ်ပြီးသားလည်းဖြစ်တယ်ရှောင်ချပြီးသားလည်းဖြစ်တယ်ဆိုတာကျွန်တော်တို့သိထားဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပြသပေးတဲ့အကြောင်းအရာလေးအားဆိုလို့ရှိရင်ကျွန်တော်တို့ခွေးလေးတွေကြောင်လေးတွေမှာအကြောက်ကယောဂာနဲ့ပတ်သက်ပြီးမှကျွန်တော်တို့ဒါပြည့်စုံနိုင်တဲ့အကြောင်းရင်းတွေအကြောက်ကရဲ့လုပ်ငန်းဆောင်တာတွေနဲ့ပတ်သက်ပြီးမှဆွေးနွေးပြပြပေးရပါတော့။နောက်နေ့တွေမှာလည်းဒီလိုပဲစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာခဲ့ပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်။